အလိုရှိရာပြုတော်မူပါဓမ္မသရှင်ဖြစ်ပါတယ်အလိုတော်ရှိရာပြုတော်မူပါကိုယ်တော်ရှင်အိုတေကျွန်တော်အိုမြေကိုယ်တော်ရှင်မြတ်အားဆောင်းနေစေခါသဘောတော်ရှိတိုင်းဘုံတွင်လုပ်ပေအလိုတော်ရှိရာပြုတော်မူပါယနေ့ဆုံးစမ်း၍စစ်တော်မူပါရှိတော်မနေချဒုထောက်စင်ခါမိုးပွင့်တဲ့ဖြူအောင်စေတော်မူပါအလိုတော်ရှိရာပြုတော်မူပါဒုက္ခရောက်သည်ကမာတော်မူပါတကူတော်မဟာကိုတော်၌သာတော်တော်မူပြီးကချမ်းသာပေးပါအလိုတော်ရှိရာပြုတော်မူပါကိုတော်ရှင်မြတ်သာအုပ်စိုးမူပါဝိညာဉ်တော်မြတ်နဲ့ပြည့်စေပြီးခါခရစ်တော်ပဲရာစိတ်တွင်ကိမ့်ပါရောက်စီတိုင်းဖြာရှင်သာ၍ကောင်းချီးပေးပါစေအာမင်